အပြစ်ကိုမင်းအောင်လိုင်းပြစ်ရှင်မင်းအောင်လိုင်းကိုဖမ်းဝရမ်းတာထုတ်ပြီးတော့မြန်မြန်တော့အပြစ်ချစေချင်တာဒါပေမဲ့လည်း ICJ အနေနဲ့ကတော့ဖွဲ့စည်းကိုပဲဟိုဟာလုံးမှာဆိုတော့ညှော်လင့်ရတာပေါ့လေတမတော်သားမိသားစုတွေအတွက်ထောင်ပြီးတော့ပရဟိတဖောင်ဒေးရှင်းနဲ့ကျွန်တော်တွေ့ဝိကျင်ပါတယ်ပို့ချုပ် level တွေဒုတိယပို့ချုပ်မှုကြီး level တွေပြီးလို့ရှိရင်ကာချုပ် level ဗျာလောက်ပြစမ်းမှာခင်ဗျားတို့ကနေပြီးတော့တကယ်တမ်း foundation ချပြီးတော့ဒါမျိုးပေါ့ဟုတ်ပြီပို့ချုပ်မင်းဘယ်လောက်ထိုင်မလဲငါဘယ်လောက်ထည့်မလားပတ်စံတိမ်မောင်းများတော့ထိဝါရှင်ပရဟိတဖောင်ဒေးရှင်းအဲ့ဒါဘယ်ကောင်ကြာဆုံးစစ်တီတော်၎င်းခြေပြလက်ပြစစ်တီတော်၎င်းလောက်ပြစမ်းမှာဒါမျိုးမြတ်တခြင်းတဲ့သူမရှိဘူးအားလုံးကကိုရကိုယူကိုဖို့ကြီးပဲစဉ်းစားနေကြတာတကယ်ဖြစ်တဲ့ခါကျတော့တကယ်တမ်းညာသူနဲ့ထိတ်တိုက်ရင်ဆိုင်တဲ့ခါကျတော့မင်းအိတ်ဖွင့်နေကွာငါအိတ်တော့ရင်ဖွင့်မင်းအိတ်ဖွင့်အဲ့လိုကြံစခန်းတွေအကုန်လုံးကြောက်အောင်လားဘာမှမဟုတ်ဘူးငါအိတ်တော့မဖွင့်နိုင်ဘူးဦးမင်းအောင်လည်းငါအိတ်တော့မဖွင့်နိုင်ဘူးမင်းတို့အိတ်တွေဖွင့်ကြလေဆိုတဲ့ပုံစံမျိုးဖွင့်တယ်ချို့ကဆရာတို့အဲ့ဒီမှာပါတဲ့၄ယောက်လုံးကမင်းအောင်လန်ကိုအကာအကွယ်ပေးနေတာဆရာတို့ကပြည်သူရန်သူတွေရန်ဘက်တွေဟုတ်တယ်အဲ့လိုပြောရင်ပြည်သူနဲ့ရန်တိုင်းပဲပြောမယ်မဟုတ်ဘူးကျွန်တော်အဲ့လိုမလုပ်တဲ့ဘူးကျွန်တော်ကအမှန်တရားပြောရတာဗမာပြည်မှာရှေးတော့ကထွတ်တော်မဲ့ဖြစ်တော့ကကျွန်တော်ရိုဟင်ဂျာဘာလို့အရေဖခင်မောင်စွန်းနဲ့ပြောခဲ့တာလန့်ကြည့်ပါအရေဖသမိုင်းအမေရိကန်ရောက်လို့ပြောနေတာမဟုတ်ဘူးအမေရိကန်ရောက်မှ lobby လုပ်နေတာမဟုတ်ဘူးအမေရိကန်ရောက်မှ advocacy မဟုတ်ဘူးဗမာပြည်မှာနေပြီးတော့ကျွန်တော်ရင်ကော့ပြီးမှကျွန်တော် Rohingya I am the Rohingya အမေရိကန်ဒီဒုတိယနိုင်ငံခြားရေးဝန်ကြီး2000နဲ့ဒီစနေမှာလာခဲ့တဲ့ခါကျတော့ဒီတိုင်းရင်းသားလွတ်တော်ကိုယ်စားလှယ်ခေါ်တာမှာ Rohingya ပါလို့ဟိုပါလေဟိုဘက်ကမွန်တယောက်ဒေါက်တာအမောထပ်ကန့်ကွက်တယ်လေကျွန်တော်ဒီ ICJ ပေါ့နော် ICJ တရားရုံးမှာလူမျိုးတုံးတပ်ဖြတ်မှုဟိုလားဒါနိုင်ငံတနိုင်ငံပုံမှာတော့ဆွဆွဲတဲ့အပြင်းထန်ဆုံးဆွဆွဲချက်ဖြစ်တယ်တော်ရုံသိအောင်ထိန်းသိမ်းမှုကပြုလုပ်တဲ့တယ်လို့ဒါမြန်မာအချမ်းမစစ်တပ်ရဲ့ရှေ့နေကရှောက်လွဲချက်ထားတယ်ဗျာနော်တော်တော်လေးကိုဟိုမျက်နှာပြောင်တိုက်တဲ့လူတွေလူပြောမှာပဲဗျာနော်တော်တော်လေးဟိုသူကခြေပမယ်ဘာညာကြော်နုလိုပါရှောက်ပြောနေတကယ်တော့တောင်းဆိုတဲ့အစ်စ်မှာနော်သူတို့အနေထားမဟုတ်တာလောက်ထားရတော့သူတို့တောင်းမှန်ရမယ်တောင်းဆိုရမယ်အဲ့ဒီအစ်စ်ဟုတ်ကဲ့အမအခုကျွန်တော်တို့ဒီမှာလေ ICJ ရုံးရှိမှာဒီနေ့မြန်မာအင်အားစုတွေလာပြီးတော့ဟို poster campaign လေးတွေ့ပါတယ်เนาะမြန်မာစစ်အုပ်စုရဲ့ဒီဒါညှဉ်းပန်းနှိပ်စက်တဲ့ဟာတွေပေါ့เนาะဘုံကျဲတာပါညာတွေ့ရပါတယ်အဲ့တော့အမတို့အခုလာလောက်တာကျွန်တော်တွေ့ပါတယ်အဲ့တော့ဘာအတွက်ဒီလိုလှုပ်ဖြစ်တာလဲပေါ့เนาะအဲ့ဒါလေးရင်ပြောပြပေးပါဦးအဓိကတော့ကျမတို့ရည်ရွယ်ချက်ကဒီ poster campaign လုပ်ရတဲ့ရည်ရွယ်ချက်ကတော့ဒီစစ်အုပ်စုရဲ့နှိမ့်မှုတွေအကြမ်းဖက်မှုတွေတပ်ဖြတ်မှုတွေဖမ်းဆီးတာတွေတရားလုပ်တာတွေကိုကဘာသိစေချင်အဲ့ဒီရွယ်ချက်နဲ့တယောက်မြင်ဘယ်နှယောက်မြင်အများကြီးရပြီမြန်မာနိုင်ငံမှာဖြစ်နေတဲ့ဟာတွေသိစေချင်ဟုတ်ကဲ့ဒီမှာပုံတွေကတော့အများကြီးလေအဲ့တော့စေုပ်စုကျူးလွန်တာဘာတွေကိုအဓိကပေါ်ညွှန်းနေတာပုံတွေရဆိုအဓိကကတော့ဟိုဘယ်လိုပြောသူတို့ကလေအနေနဲ့ဘုံကျဲတယ်အဓိကပြည်သူအရသားတွေကိုပြစ်မှတ်ထားတယ်အလေးတငယ်တွေနောက်ပြီးတော့စေးုံတွေကြောင်းတွေဘာသာရေးစောက်အုံတွေပေါ့နော်အဓိကပြစ်မှတ်ထားပြီးတော့သူကအရသားပြစ်မှတ်တွေကိုအဓိကထားပြုတ်နေတယ်ဆိုတော့အဲ့ဒါကိုပုံနှုံးနေတာပဲရှင်ညာတွေကအကုန်လုံးကအဲ့တော့အခုဆိုရင်ဒါမြန်မာဘက်ကရှောက်လဲနေဒီနေ့စပြီးတော့ဥပကိုလိုင်းလို့ဆိုတော့သူတို့ဒီစစ်တပ်ဘက်ကအခုကိုယ်စလဲအဖွဲ့လာရောက်ဟိုရှောက်လဲတဲ့ပေါ်ရောဘယ်လိုမျိုးသဘောထားရှိလဲအမတို့နေစစ်တပ်ဘက်ကလုပ်နေတဲ့အကုန်လုံးကတော့အယုံကြည်မရှိဘူးရှင်သူတို့တွေကပြည်သူတွေကိုလည်းကိုစားမပြုဘူးသူတို့ကအစိုးရဒီစကားစအစိုးရကိုပဲကိုစားပြုတာကျမတို့ပြည်သူတွေကိုကိုစားပြုတာမဟုတ်တဲ့အတွက်သူတို့ဘာပြောအယုံကြည်မရှိဘူးဘလို့ပဲပြောသူတို့လည်းယုံကြည်မရှိဘူးဟုတ်ကဲ့သူတို့ယုံကြည်မရှိဘူးဒါအခုလက်တလောကိစ္စပေါ့အခုအမှုကတော့ရိုဟင်ဂျာနဲ့ပတ်သက်တဲ့ကိစ္စပေါ့နော်အဲ့ဒီပေါ်ရောဒီဘယ်လိုသဘောထားလဲနယ်သာလန်မှာရှိတဲ့မြန်မာအင်အားစုတွေကအဲ့ဒါကတော့ရိုဟင်ဂျာကိစ္စမှာလည်းကျမတို့ကအကုန်လုံးတော့အပြေးဝတော့မသိဘူးပေါ့နော်ဒါပေမဲ့လည်းဒီဘယ်လိုပြောရမလဲဆိုတော့မျိုးလည်းမထိခိုက်စေချင်ဘူးလေအားကြောင့်မလို့တော့ဘယ်လိုပြောရမလဲဆိုကျမတို့ကစောင့်ကြည့်ရမယ်ဆိုတော့ပေါ့နော်ဒါပေမဲ့အကုန်လုံးတော့တရားမျှတတာဖြစ်စေချင်တယ်ဒီရိုဟင်ဂျာအမှုကလည်းအဓိကပေါ်လာတာဒီမြောက်ဝိုင်းရဲ့စစ်အုပ်စုကပေါ်လာတာပဲလေအဲ့တော့ဒီကြားနာမှုကအခုနောက်ဆုံးလို့သိရတယ်ဟိုဘယ်လိုမျိုးအမိန့်ချဖို့မျှော်လင့်ထားလဲဘယ်လိုမျိုးထင်လဲမတို့နေတယ်လေအဲ့ဒါတော့ကျမတို့လည်းသေချာတော့မသိသေးဘူးပေါ့နော်အမြတ်တာတော့သုံးဖြတ်တယ်လို့ထင်ပါတယ်ဟိုအရင်တော့ဆိုရင်ဒီမှာလေအဲ့လိုစစ်တပ်ဘက်ကဒီ2022ကဆိုစစ်တပ်ဘက်ကလာပြီးခုလိုဟိုသူတို့တင်ပြတယ်ပေါ့ရှောက်လဲတဲ့တုန်းကဆိုမြန်မာအင်အားစုတွေအများကြီးလေသူဆန္ဒပြကြတွေ့ရသူတို့
ကန့်ကွက်အခုကျတော့နည်းသွားတယ်လေပိုစတာကမ်ပိန်းလောက်ပဲ ဟုတ် နော် တယ် ဟိုအဲ့ဒါရောပါလို့ပြောနိုင်မှာ အဓိကကတော့ဟိုမြန်မာအင်အားစုတွေအရင်တော့ကကြတော့မေစုကိုယ်တိုင်လာတယ်လေမေစုကိုဝင်းရံကြတယ်ဟိုပြကြတယ်အခုကျတော့ဒီသူတို့လာတယ်နောက်အဓိကဒီရက်ကလည်းဂျားရက်ဖြစ်နေတဲ့အကြောင်းလည်းပါမှာပါ အဲ့တော့အခုဒီတဟိတ်မြို့ပေါ့နော်ဒီ ICG ရုံးရှိကနေဒီမတို့ရဲ့လှုပ်ရှားမှုအတွက်ကဘာကိုဗာများပြောခြင်းလဲတခြားသူတွေသိအောင် ကဘာကိုပြောချင်တာတော့မြန်မာနိုင်ငံကိုကြည့်မနေပါနဲ့ပြစ်မထားကြပါနဲ့ဦးကြီးဝင်းရံပေးကြပါလို့ပြောချင်ပါတယ် ဒီ ICG ရုံးရောဗာပြောခြင်းလဲ ICJ ရုံးကိုလည်းအပြစ်ရှိလို့ရှိရင်အပြစ်ကိုမရောက်နိုင်ပြစ်ရှိရင်မရောက်နိုင်ကိုဖမ်းဝရမ်းတာထုတ်ပြီးတော့မြန်တော့အပြစ်ချစေချင်တယ်ဒါပေမဲ့လည်း ICJ အနေနဲ့ကတော့ဖွဲ့စည်းကိုပဲဟိုဟာလုံးမှာဆိုတော့ညှော်လင့်ရတာပေါ့လေ ဟုတ်ကဲ့တခြားဗာပြောဖို့ရှိအောင်မလဲ မရှိရပါဘူးကျေးဇူးတင်ပါတယ် ဟုတ်တယ်ဗျာအပြည့်ရှိတဲ့လက်တွေဘူးတော့တခါတည်းအေးယူနိုင်ဖို့မျှော်လင့်နေတယ်ဟိုနိုင်ငံတကာတရားရုံးလုံနေပြီအဲ့လောက်မှအဖြစ်မရှိနေတယ်ကျွန်တော်ပြောမလုံနေရှင်းရှင်းလေးပဲဟုတ်လားနော်တကယ်အပြည့်ရှိရဲ့လူကိုကြည့်ရှိသလိုသွားလိုက်နော်လူသားအရင်းမြစ်နေတယ်နော်ကဲကျွန်တော်မြန်မာဂျမတ်စစ်တဲ့ရွေးကောက်ပွဲအာဆီယံကအတိမမပြုတ်ဘူးလို့ အဲ့အမေရိကန်ကကျွန်တော်တို့ကိုတိုင်းတယ်လို့သူပြောတာဒါကြောင့်မလို့ ethnic parliamentary တွေမှာကျွန်တော်ပါတာလေနောက်တော့က2014နိုဝင်ဘာ14ရက်နေ့မှာလေဗါတယ်ကျွန်တော်ဥမာမနဲ့တွေ့တဲ့ခါကျတော့လေကျွန်တော်ကို civil society ဆိုပေမဲ့ဒါကရိုဟင်ဂျာတွေကအရန်အတင်ခံရလို့အရန်ကိုသူတို့ကဒီပါလဲဆိုတော့ဒီ genocide လုပ်နေတာကိုသိတဲ့အတွက်ကျွန်တော်ကိုတီးတန်းဖိတ်တာအဲ့ဒီမှာဒါလည်းကျွန်တော်ခဏနေပြောမယ်နော်ခဏနေပြောမယ်ဆရာကဘာပြောလဲဆိုတော့တခုဘာပြောပါလဲအမေရိကန်ကိုလည်းကျွန်တော်တို့ကရှင်းပြလို့ရတယ်တဲ့စင်ကာပူကိုလည်းရှင်းပြလို့ရတယ်တဲ့အဲ့ဒါဆရာပြောမယ်နော်လူတွေမသိတဲ့အကြောင်းအမေရိကန်ကိုရှင်းပြပြီးပြီဆရာတို့လူမျိုးတွေဘယ်သူတွေသိလားရခိုင်စာပေနဲ့ယဉ်ကျေးမှုအဖွဲ့ဥက္ကဋ္ဌဒေါ်စောခင်တင်စစ်တွေဇာရီလာမသိဘူးရသေးတော်လူတို့ဟောပြောပေးမှာဒီတစ်ချိန်ဘင်္ဂလီကိုမရှင်းနိုင်ရင်နောက်တစ်ခါကျမတို့မရှင်းနိုင်ဘူးကံကောင်းတယ်မဲ့ဂမ်ဘီယာရှင်းနေတွေကလေအဲ့ဒီ audio မရလိုက်ဘူးကျွန်တော်ကလည်းရှင်းပြရင်အဲ့ဒီ audio video ပျောက်နေတယ်ကျွန်တော်စီမှာအေးအဲ့ဒီ video ရတဲ့နဲ့ဒေါ်စောခင်တင်ခမရလဲဟိုပါလေဒီ genocide လုံးစတဲ့မှာပါတယ်အဲ့ဒီဒေါ်စောခင်တင်လည်းပါတယ်ကချင်ကဟိုဆရာတော်ကြီးလည်းပါတယ်ကျွန်တော်တို့အခုလက်ရှိလူခွင့်ရင်မှာဒီ NUG မှာလူခွင့်ရင်ဝင်ကြီးလုံးနေတယ်ဥအောင်မျိုးမင်းပါတယ်အခြားသောလူတွေလည်းပါတယ်တမန်တော်ဥအောင်မနဲ့တွေ့တဲ့ခါမှာဒေါ်စောခင်တင်ကနော်ဆရာကအမေရိကန်ကိုတင်ပေးမယ်ဆိုတော့ဆရာမတင်ခင်ဒေါ်စောခင်တင်တယ်အဲ့ဒါကိုအိုဘားမားကပြန်ပေးလိုက်တယ်နားထောင်ကြည့်မလားနားထောင်နိုင်တဲ့ဆရာနားနှလုံးမှာစွမ်းရည်ရှိဆက်နားထောင်နော်မဟုတ်ရင်ခဏပိတ်လိုက်ပေါ့ပြီးမှနားထောင်သူကသူ့အလှည့်ရောက်တာနဲ့ကျွန်တော်ဘာမှမပြောရသေးဘူးကျွန်တော်သူများလှည့်ဆောင်နေတာသူ့အလှည့်ရောက်တာနဲ့ဘာပြောလိုက်သေးလားသူပြောတဲ့လေတဲ့နိုင်ပြောမယ်နော် Mr. President we back America in terms of Mexican migration illegal migration there so we support America there. So like this that we have illegal immigration problemပြောတဲ့ခါကျတော့ Obama wait I understand I know about our country I know about this Mexico migration whatever legal or illegal but not for the case of Rohingya အဲ့ဒီအချက်ကနေနော်ကျွန်တော်အတော်လုံးလေးခေါ်ရဆရာမခေါ်တယ်နော်ဆရာမကြီးဒေါ်စောခင်တင်ရဲ့ပါဇက်ပိတ်တော်တာထွက်လာတဲ့ထိလေ well like as if dead body သူကအမေရိကန်မှာဒီမက္ကဆီကိုကနေတရားမဝင်လာတဲ့လူကိုပြောပြီးတော့နော်ရခိုင်လူမျိုးတွေကအမေရိကန်ကိုအဲ့ဒီနဲ့ပတ်သက်မှထောက်ခံတယ်တဲ့ဟာအမေရိကန်ကဒီ Mexican immigration problem ကိုရှင်းဖို့တဲ့ဆရာတို့ရခိုင်လူမျိုးတွေပါတယ်ပြန်တယ်မလို့ they have their own power they have their own law ဒီဘယ်လိုမျိုးဆရာတို့ပြောလေကိုနိုင်ငံကိုငါတို့နိုင်ငံကိုဘယ်သူမှတင်ပေးမှာဆိုတော့အမေရိကန်ကဘယ်လိုတင်မှာတော့အဲ့ဒါတော့နည်းနည်းများသွားပြီနော်ဆရာပြောလို့ကျွန်တော်ပြောတာပါများသွားပြီအဲ့တော့ဆရာထက်အရင်စောတာရှိတယ်ဘယ်တော့မှလဲ2014နိုဝင်ဘာ14ရက်မယုံရင်ဖုန်းဆက်မေးကြည့်လိုက်မဟုတ်ရင်ကျွန်တော်နဲ့3ပွဲဆံပြောမယ်ဇုံးမှာခေါ်လိုက်ကျွန်တော်ပြောတာဟုတ်လားမဟုတ်ဘူးလားသူဆက်လာတာနဲ့ဒီအမေရိကန်ရဲ့ဒီမှာဒီမက္ကဆီကိုနဲ့လာတဲ့ immigration ပြဿနာနဲ့အတူတူပဲတဲ့ကျွန်တော်တို့ကလေတဲ့ဒီဘင်္ဂလားဒေ့ရှ်ကနေလာတဲ့ illegal migration ဆိုတော့တခါတည်း not for the case of Rohingya ဆိုပြီးမှအဲ့ဒီချိန်ကနေပါဇက်ပိတ်သွားတာယနေ့ထိပဲ
ဆိုတော့ဆရာကပြန်ပြီးတော့ American ကိုသင်ဖို့မစင်စားနဲ့ American has better knowledge than you ပြီးလို့ရှိရင်တော့လည်းများနေပြီကျွန်တော်ပြောတာသိမပြောတော့ဘူးဒါဆိုတော့တစ်ခုကဟို2019ကိစ္စမှာဖြစ်တာတဲ့မစီမဆိုင်ဖုံးကြီးတွေလုပ်ပြီးမှနိုင်ငံတော်တက်ခါကြောက်ဗုဒ္ဓဘာသာကိုကျွန်တော်တရားခံထဲမှာဆွဲထည့်တယ်တဲ့ point 2 will noted ဆရာရှင်းနေဖြစ်တဲ့ပြန်ခြေပတ်မယ်ကျွန်တော်အခုလောလောဆယ်ကျွန်တော်ရဲ့ဗီဒီယိုဖြစ်တဲ့ကျွန်တော်တရားသူကြီးလိုဟန်ဆောင်တယ်မဟုတ်ရင်လေခြေပတ်တဲ့ရှင်းနေပါဗျာ ICJ က civil court ဗမာလိုပြောရင်တရားမယုံတရားခံတရားလိုမရှိဘူးရှောက်ထားသူရှောက်ထားခင်ရသူမဟုတ်ရင်တရားပြိုင်အလွန်ဆုံးပြောရင်ဂမ်ဘီယာကတရားလိုဥက္ကလန်ပြောသလိုကျွန်တော်တို့ကတရားပြိုင်ဘာကိစ္စတရားခင်လဲတီလူကူဆရာတော်ကဥဝိရသူရောအဲ့ဒီမှာပါတဲ့ဟိုဘာလဲဆိုတော့ဘာလဲဟွာရောသူတို့ကိုတရားခင်လည်းမပြောဘူးတရားလိုလည်းမပြောဘူးအဲ့ဒါဘာလို့2019မှာရိုဟင်ဂျာတွေကိုတပ်ဖြတ်ပြီးတော့မှသူတို့ကဒီအဲ့ဒီတပ်ဖြတ်လာတဲ့ဒီစစ်သားတွေကနေပြည်တော်ရဲ့ဒီတရားဟောပွဲမှာဒီသူတို့ရဲ့စစ်တပ်တဲ့ဟိုအတော့ကပြလာမသိဘူးအတော့ကမင်းကိုလေဟိုဘက်ကဟိုကဘာလဲသတိလင်္ကာဘာလားမသိဘူးကျွန်တော်သေချာကျွန်တော်လည်းနားထောင်ဘူးလေအဲ့ဒီကဒီလူတွေအများကြီးတက်လိုက်တော့ဒီမင်းကြီးကတော့ကရောက်နေလို့စိတ်ဖြေရဖြေကောင်းပြောလိုက်တာအဲ့ဒီပုံမြင်ကိုပြောတဲ့ internet ပါလေမင်းအောင်လိုင်းနဲ့စစ်အုပ်စုကရိုဟင်ဂျာတွေကိုတက်လာပြီးမှသူတို့ကလည်းဟိုမင်းအောင်လိုင်းကလည်းနောက်နောက်ရတယ်မပြောပါဘူးဆရာတော်ဒီတီလူကိုဆရာတော်ကသူကဖားတဲ့ဆရာတော်လေNUG အာနာသိန်းကြီးကစစ်တပ်ကနေပန်နေတော့ကျွန်တော်တို့ထားလိုက်တော့ကျွန်တော်ကတော့တလေးတစားနော်တီလူကိုဆရာလို့ခေါ်တယ်ဆရာတော်ဘုရားဘာသာကသူ့ကိုဘယ်လိုခေါ်လဲဆိုတော့ဆရာတို့ပဲကြည့်လိုက်ဟိုတနေ့ကဥဝိရသူငိုနေတယ်ဆရာတော်တယောက်ကအဲ့လိုပြောလာတယ်ကျွန်တော်တို့ကတော့ဘေးဘာသာမဆိုကောင်းခြင်းမကောင်းခြင်းကတပိုင်းဆရာတော်မှဒီဘယ်လိုပြောမလဲဟိုကျွန်တော်တို့နဲ့တောင်မှဒီလောက်ထိအယူဆကွေးနေတာနော်ကျွန်တော်တလေးတစားပြောနေတယ်ကျွန်တော်ဗုဒ္ဓဘာသာဖြစ်ဖြစ်ခရစ်ယာန်ဖြစ်ဖြစ်ဟိန္ဒူဘာသာဖြစ်ဖြစ်အကုန်လုံးဘာသာစုံကိုလေးစားတဲ့ပုဂ္ဂိုလ်အကုန်လုံးကကျွန်တော်လူကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ကျွန်တော်ဘယ်တော့မှပြောဘူးဒါပေမဲ့သူတို့ကလည်းဘာလဲဆိုတော့ဒီဂမ်ဘီယာဘက်ကရှင်းနေကအဲ့လိုတရားဟောပြီးတော့သူတို့ကစစ်အုပ်စုကရိုဟင်ဂျာတွေကိုတတ်ခဲ့တယ်ဆိုတဲ့ဟာကိုဒါအဲ့လိုသူတို့ကိုတခါတည်းစိတ်ဖြေရဖြေကြောင်းဖြေသိမ့်တဲ့အနေနဲ့တရားဟောခဲ့တာကလည်းစစ်အုပ်စုက genocide လုပ်တယ်ဆိုတာကပေါ်လွင်အောင်ထောက်ပြတာ case to come not everybody is the can so အဲ့ဒါကိုတခါတည်းဗမာပြည်သူတွေပြန်အောင်ကြွနေအောင်ဗုဒ္ဓဘာသာနဲ့အစ္စလာမ်ဘာသာပဋိပက္ခဖြစ်အောင်ဖန်တီးနေတာကဆရာတို့၄ယောက်အခု ICJ တရားဘာမှတော့မဆုံးဖြတ်သေးဘူးဆရာတို့ကအဲ့ဒါမျိုးလုပ်နေတော့နောက်တစ်ချိန်များပြဿနာဖြစ်အောင်လုပ်လို့ရှိရင်လေဒီကိစ္စဘရော့ပြမလဲကျွန်တော်လည်းမသိဘူးအဲ့ဒါဆိုရင်ဒီ MRTV စကားဝိုင်းကလည်းနောက်တစ်ချိန်ကျရင်မြန်မာပြည်စစ်အုပ်စုရဲ့ genocide လုပ်ခဲ့တဲ့ဟာကိုအကာအကွယ်ပေးပြီးမှဒီကမ္ဘာတရားရုံးကိုတော့မှဒီလိုစန့်ကျင်ပြီးတော့မှမြန်မာပြည်ကလူတွေစကြွလာအောင်ဗုဒ္ဓဘာသာနဲ့အခြားဘာသာဝင်တွေပဋိပက္ခဖြစ်အောင်နော်လှုံ့ဆော်တဲ့ incitation မှာဆရာတို့ပါပြီအဲ့ဒါကျွန်တော်တက်ခံကြမလို့ဘူးနော် MRTV ဗီဒီယိုကတက်တယ်ပဲငင်းပေါ့အခါကျတော့ဒါ AI နဲ့လုပ်တာပါဟိုဒေါ်တီတာကိုအိတ်တာကိုလည်း AI နဲ့လုပ်တာတယ်ကျွန်တော်ကနေ့တိုင်းကြည့်တယ်သူအိတ်လိုက်တာမှန်ပဲဘယ်သူက AI နဲ့လုပ်မှာတော့ AI နဲ့လုပ်တယ်လားမလုပ်ဆိုတော့ကျွန်တော်တော့မဆန်းလို့ရတယ်အဲ့ဒါတွေကကို AI ကိုဖန်တီးနိုင်တယ်လို့ AI နဲ့လုပ်တာလားမလုပ်တာလားကိုလည်းစစ်နိုင်တဲ့နည်းပြန်တယ်အများကြီးပဲလင်ញတိုင်းလင်လို့မရဘူးဆရာတို့ရဲ့ MRTV စကားဝိုင်းကိုလည်း AI ပါလို့ပြောလို့မရဘူးကွက်တိပဲနော်အဲ့ဒါကြုံတော့ကျွန်တော်ကဟိုဘယ်လိုပြောမလဲတတိမမူဂူမမြင်မှဆိုလို့ကျွန်တော်ပြောတာနောက်တစ်ခုကကျွန်တော်အခုမှကျွန်တော်အဲ့တီလူကူဆရာတို့နဲ့ဥဝေရသူတို့ကိုယ်တိုင်ကသွားတက်တဲ့ပြောတာမဟုတ်ဘူးဒါပေမဲ့ဥဝေရသူနဲ့တီလူကူဆရာတော်ကမတူဥဝေရသူကသွားမတက်ချင်ကြတဲ့အဲ့ဒီမှာရှိခဲ့တဲ့ရိုဟင်ဂျာရွာတွေကိုသူသွားခဲ့တယ်သူသွားပြီးပြန်လာမှသူသွားခဲ့တဲ့ရွာတွေကိုတက်ခဲ့ထားတယ်ဆိုတာဆရာတို့ပြောတော့လေနိုင်ငံရေးမှာတိုက်ဆိုင်မှုမရှိဘူးဆို
အဲ့ဒါဆိုရင်ဥပဒေသူသွားခဲ့တဲ့ရွာတွေကိုပဲဘာဖြစ်လို့စစ်အုပ်စုကကျွန်တော်တို့ဗာနေမြရှင်းလင်းဆိုတဲ့အမိနဲ့လူတက်မှုတွေလုပ်ခဲ့လေလက်ခံတယ်နိုင်ငံရေးမှာတိုက်ဆိုင်တာမရှိဘူးတမင်လုပ်ခဲ့တာနော် ဟုတ်တယ် ဆိုတော့အဲ့ဒါကြောင့်ဥပဒေသူဒီ spiritual ဆရာတော်ကြီးကသူလည်းမသွားပါဘူးရခိုင်ကိုကျွန်တော်လည်းသိတာပေါ့အဲ့ဒီနောက်ပိုင်းလူတက်လာတဲ့လူတက်ကောင်တွေကိုသူတို့စိတ်မှာတက်တရားရဟောတဲ့အတွက်အဲ့ဒါဆိုရင်ဘာဖြစ်လို့အဲ့ဒီချိန်အဲ့ဒီညမှာဒီတရားကိုဟောရတယ်လေဒါဧကမုတ်ချသူတို့ကတက်လာတာကိုသူတို့လည်းသိတယ်ဆရာတော်ကြီးလည်းသိနေတဲ့အတွက်သူတို့ကိုတက်တရားတက်တာကြောင့်ဒါဆရာတော်ကြီးကသူတို့ကိုစိတ်ပိုင်းဆိုင်ရာခွန်အားပေးနေတာအဲ့ဒါကိုပဲ reference လုပ်ပြီးမှတင်တာခင်ဗျားတို့ကအားရင်တေလိုနဲ့တရားခိုင်ပဲသိတယ်ရှင်းနေဆိုတာတေလိုတရားခိုင်တရားမပြီးတော့ဘာလဲပြိုင်ပဲဆရာလည်းပြောတယ်လေဘာမှဟိုကမလောက်ခင်မဆုံးဖြတ်ခင်အားလုံးက innocent ဆိုအခုအဲ့မဆရာတော်ဦးတီလူကိုနာမည်ပြောလိုက်တာနဲ့ဥဝေရောဆိုနာမည်ပြောလိုက်တာနဲ့မင်းအောင်လိုက်နာမည်ပြောလိုက်တာနဲ့သူတရားခံဖြစ်သွားပြီလားတရားယုံတော်ကမဆုံးဖြတ်မချင်းဒီယုံရဲ့တရားယုံရဲ့သဘောတရားရတာမဆုံးဖြတ်မချင်းဒါတရားခံတရားလို့ပြောလို့မရဘူးဒါတရားမှမှုပဲပြစ်ဟိုလို့တော့ဆရာကလည်းကြိုတင်ပြောပြီမှားညွှန်းစာပူပါဆုံးဖြတ်ရင်တဲ့လက်မခံဘူးတဲ့လက်မခံရင်ဆရာကြီးအခုပဲအကြောင်းကြားလိုက်ပါနော်ဆရာတို့၄ယောက်ပေါင်းပြီးမှဥက္ကိုလိုက်ရင်ဟိုဟာလိုက်ကျွန်တော်တို့ကသိနေပြီသူတို့ကအမှားဆုံးဖြတ်တော့မယ်လာလိုက်တော့အဲ့လိုပြောလို့ရတယ်လေပြဿနာမရှိဘူးနောက်တစ်ခါပါလေဆိုတော့ဟိုရေရွေချက်ကတဲ့လူခွေမဟုတ်ဘူးတဲ့အစ္စလာမ်နေချက်ဖို့အတွက်တဲ့အေးအဲ့ဒီစကားကိုလေIslamization တို့ဒေါက်တာအင်းမောင်နဲ့ဆရာနဲ့မျိုးတော်လားမသိဘူးအဲ့ဒါတွေဝီရတ်သူလေးပြောတဲ့စကားဒေါက်တာအင်းမောင်ပြောတဲ့စကားအဲ့လို Islamization လုပ်မယ်ဆိုရင်မှကျွန်တော်တို့လည်းလွတ်တော်ကနှင်ထုတ်ဖို့လုပ်တာရိုဟင်ဂျာတွေကိုလည်းတကွာဟိုဘက်တစ်ဖက်နိုင်ငံကလာပြီးမှကျွန်တော်တို့နိုင်ငံကိုမြေလူပါတယ်အနောက်တော့ကဘာဖြစ်တယ်ညာဖြစ်တယ်ပြောပြီးမှအဲ့ဒီ Islamization လို့ပြောနေတဲ့အဲ့ဒီစကားကလေ genocide လုပ်ဖို့အတွက်စစ်အုပ်စုက genocide တက်ဖို့ဆရာတို့ရဲ့နော်ကျွန်တော်တို့ရဲ့အမျိုးဟိုလေ2019မှာလဲစစ်တပ်ရဲ့ရေးရဲ့ဒီ reconciliation တွေလည်းပြောသွားတာအဲ့ဒါဆရာနားမထောင်ဘူးလားသူတို့ကို genocide လုပ်ချင်အောင်လှုံ့ဆော်ခဲ့တာဥဝေရတုအခုဥဝေရတုကတော့ကြောက်လိုက်မှတော့ငြိမ်နေပြီဆရာတော်ဒီလိုလည်းငြိမ်နေပြီအခုက Islamization ကိုဆရာသုံးနေပြီဆရာသူတို့ရဲ့ပါလဲလက်ပွားလာမသိဘူးပြန်သုံးနေပြီဆိုတော့အဲ့ဒါလေဒါ genocide တို့မဟုတ်အစ္စလာမ်ဘာသာနဲ့ဗုဒ္ဓဘာသာငြင်းကျင်းစွာနေထိုင်နေတဲ့အချိန်မှာဆရာတော်ကပြဿနာကကျွန်တော်တို့ဟိုမှာတယ်မဟုတ်ဘူးအခုမြန်မာတပြည်လုံးကိုမင်းမွေးနေနေတာဘာလို့ MRTV ကတကဘာလုံးကြည့်လို့ရတယ်လေမြန်မာအတန်တယ်မဟုတ်ဟိုဗမာပြည်တယ်မဟုတ်ဘူးဒါကိုလည်းကျွန်တော်ကြုံလို့ပြောခြင်းလေပြီးလို့ရှိရင်လည်းဆရာပြောရတယ်ဒါကမောင်တော်ပြဿနာမဟုတ်ဘူးဒါကရခိုင်ပြည်နယ်ပြဿနာမဟုတ်ဘူးဒါမြန်မာနိုင်ငံရဲ့ပြဿနာတဲ့အဲ့ဒါလည်းမှားတယ်ဆရာကြီးမြန်မာနိုင်ငံကကပတ်ကုလသမဂ္ဂဝင်ကျွန်တော်တို့ကိစ္စကိုဂမ်ဘီယာကတရားစွဲတာကျွန်တော်တို့လာရောက်ဖြစ်ရှင်းပါမယ်ဆိုတော့ဒါကပတ်ပြဿနာဖြစ်နေပြီ ICJ ကပတ်တရားရင်ပြဿနာဖြစ်နေပြီရခိုင်လူမျိုးတွေကခိုးက ULA ကစစ်တပ်ကမောင်းထုတ်ခဲ့တဲ့ရိုဟင်ဂျာတွေကယူဒီယာမှာလေသူတို့မှာနှိမ့်ဆက်ခင်ရတယ်မလေးရှားသွားတဲ့ခါမှာလည်းလေတွေမြုပ်တယ်အင်ဒိုနီးရှားရောက်တယ်ဆရာမကြောက်ဘူးလားဒါကပတ် problem ဖြစ်နေပြီ both people ကအဲ့ဒါမောင်းတော့တယ်မဟုတ်ဘူးရခိုင်ပြည်နယ်မဟုတ်ဘူးမြန်မာပြည်နိုင်ငံမဟုတ်ဘူး it's a global problem နော်ကြုံတော့ထောက်ပြတာပါပြည့်စရာပြောရတဲ့ဟိုဟာတဲ့ advocacy တဲ့ ICJ မှာတဲ့ကျွန်တော်တို့ဗာလဲတခုဆရာပြောရတဲ့အဲ့မှာ ICJ မှာတဲ့ကျွန်တော်တို့ရှုံးလို့ရှိရင်အဲ့ဒါနိုင်ငံသိက္ခာတဲ့ဆိုတော့ ICJ မှာဆုံးဖြတ်ချက်မှားရင်တဲ့အဲ့ဒါ ICJ အမှားမဟုတ်ဘူးတဲ့အဲ့ဒါ UN ရဲ့အမှားဖြစ်သွားမယ်တဲ့ဟမ်အခု UN ကိုလည်းဆရာထောက်တယ်ပြီနော် UN ကသူကတတ်မှတ်ထားတာပဲရှိတယ် UN ကလုံခြုံရေးကောင်စီတော်လောကောင် UN General Assembly တော်လောကောင်ကုလအတွင်းမှုချုပ်တော်လောကောင်အဲ့ဒီကျွန်တော်တို့ World Code ကို ICJ ကိုဝင်ရောဆွတ်ဖက်ပဲမရှိဘူးအဲ့ဒါ UN United Nations Organization နဲ့ဘာမှဝင်ဆက်လို့မရဘူးပြီးလို့ရှိရင်ဗာလဲ UN Security Council ကိုတင်မယ်တဲ့ UN Security Council မှာတင်နေတဲ့အဲ့ဒီ UN ကလည်းတဲ့ US ကိုမပြောရဘူးတဲ့ဆရာအဲ့ဒါမစိုးဘူးဘုဒ္ဓရာကြီးတယ်မှန်တယ်ဘယ်ပြောရမလဲ veto power လေ American ရှိတယ်အင်္ဂလန်ရှိတယ်တရုတ်ရှိတယ်ပြင်သစ်ရှိတယ်ရုရှားရှိတယ် veto power လေ
အဲ့ဒါသူတို့ကမ္ဘာနိုင်ငံတွေကသဘောတူမှဗီဒီယိုပါဝါယူထားတဲ့နိုင်ငံတွေကိုကြတော့သူတို့ကပဲဗီဒီယိုပါဝါတွေကလက်ခံမှပဲလုပ်လို့ရတာလေအဲ့ဒီ ခထားပါဒါလည်းကျွန်တော် ICG နဲ့ပတ်သက်ပြီးတော့ဒါတွေ့သလောက်လေးပြန်ပြီးတော့ဝေမျှပေးတာဖြစ်ပါတယ်ကျွန်တော်တို့ရိုးရှင်းမယ်ပြည့်ရှိတဲ့ကောင်တခါတည်းဖမ်းသွားဒါပဲနော်မင်း online လောက်ကိုပြည်သူပြည်သားတော့တတ်နေရဗျာနော်ရိုဟင်ဂျာတွေကိုလူမျိုးတုံးတက်ဖြတ်တာတော့မဆန်းဘူးလို့မြင်မိပါတယ်နော်မင်း online အခုပဲကြည့်တော့ပြည်သူတွေနေရာတိုင်းမှာတုံးလုံးတည်ရကလေးလူကြီးမရွေးပေါ့နော်အကုန်လုံးတတ်ခံနေရတယ်နိုင်ချင်းပိုကြဖိနှိပ်ခံနေရတယ်နော်အဲ့ဒါတွေလည်းလုပ်ပေးကြပါနိုင်ငံတကာအနေနဲ့ပေါ့နော်လူသားချင်းစာနာတယ်လူသားတွေဖြစ်တယ်ဆိုရင်ပေါ့နော်ကိုချင်းစာတရားလေးနဲ့ငါဥစ္စာသူတို့နေရာမှာဆိုရင်ဆိုတဲ့အတွေးမျိုးလေးနဲ့တွေးပြီးတော့ကိုချင်းစာပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်ပါစေခင်ဗျာကြည့်ကြအားပေးကြတဲ့အတွက်လည်းအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ